အားလုံးမင်္ဂလာပါကျွန်တော်မြန်တော့ဆိုပါကျွန်တော် Apple Certified Mac Technician တယောက်လည်းဖြစ်ပါတယ်ဒီနေ့မှာတော့ Apple ကနောက်ဆုံးထွက်ထားတဲ့ macOS Ventura မှာပေးပါတဲ့အသုံးဝင်မဲ့ update new feature တွေအကြောင်းကိုအခု vlog လေးမှာဝင်မြသွားကြပါတယ် Apple ကထုတ်တဲ့ကွန်ပျူတာတွေမှာအသုံးပြုတဲ့ OS ကိုတော့ macOS လို့ခေါ်ပါတယ်ဒီ macOS က macOS အခေါ်ကတော့ macOS 10လို့ပဲတောက်လျှောက်ခေါ်ခဲ့တာနဲ့ macOS 10.15 macOS Catalina နဲ့နောက်ပိုင်းမှာထွက်တဲ့ဟာတွေမှာစပြီးတော့သူက macOS 10မဟုတ်တော့ဘဲနဲ့ရှေ့မှာနံပါတ်ပြောင်းသွားပြီးတော့11 12 13စသည်ဖြင့်နံပါတ်တွေနဲ့လည်းခေါ်သလိုအခု macOS Ventura သည် macOS နံပါတ်စဉ်ရ macOS 13ဖြစ်ပါတယ်ပထမဆုံး feature လေးကတော့ center stage ဆိုတဲ့ feature လေးဖြစ်ပါတယ်ဒီ feature လေးရဲ့ရွေးချက်ကတော့ Apple ကွန်ပျူတာတွေမှာဒီလိုမျိုး application တွေအများကြီးဖွင့်ထားတယ် multitasking လို့မျိုးသုံးတဲ့အချိန်ကြရင်သူသက်ဆိုင်ရာ application အုပ်စုလိုက်ကိုမှတခါတည်းခွဲပြီးတော့မှခေါ်ရင်လည်းပြန်ပြီးခေါ်ရင်လည်းအမြန်ခေါ်လို့ရမယ်ပြန်ပြီးတော့ခဏမပိတ်ဖက်နဲ့တင်ထားမယ်ဆိုတော့တင်ထားလို့ရမယ် multitasking လုပ်တဲ့အချိန်ကြရင်လွယ်ကူနဲ့မြန်ဆန်ဆန်လုပ်လို့ရအောင်လုပ်ပေးထားတဲ့ပုံစံဖြစ်ပါတယ်အရင်တော့ဒီ macOS version တွေမှာဆိုရင်တော့ဒီလို multitasking ရတာကိုမှcenter stage manager မှာပါသေးတဲ့အချိန်ကြရင်เนาะအခုလိုမျိုး desktop တွေကိုအများကြီးခွဲပြီးတော့မှသူ desktop အလိုက်ကိုမှလက်လေးချောင်းနဲ့ဒီ magic trackpad မှာဆွဲပြီးတော့မှအသုံးပြုရတာဖြစ်ပါတယ်အခု center stage manager ပါလာတဲ့အချိန်ကြတော့ဒီ center stage manager ကိုအသုံးပြုမယ်ဆိုရင်ဒီ control center ထဲမှာရှိတဲ့ state manager ဆိုတဲ့ application icon လေးကိုနှိပ်လိုက်တာနဲ့ဒါ center stage feature လေးကို online ဖြစ်ပါတယ်ဒါဆိုတော့လည်းကိုလက်ရှိဖွင့်ထားတဲ့ application တွေကဒီဘက်ထောင်းမှာဝင်ပြီးတော့မှသူ့သက်ဆိုင်ရာ application လိုက်ကိုဝင်ပြီးတော့မှဘေးထောင်လေးမှာအုပ်စုလိုက်တူရလေးဖြစ်တာဖြစ်ပါတယ်ဒါဆိုကျွန်တော်ဒီမှာ photo application ကိုဖွင့်ကြည့်ပါမယ်ဒီလိုဆိုတော့လည်း photo application လေးဒီဘက်မှာရောက်သွားမှာဖြစ်ပါတယ်တဘောကတော့လက်ရှိဖွင့်နေတဲ့ application ကိုဒီမှာဖွင့်ထားပြီးတော့စောစောဖွင့်ထားတဲ့ application တွေကို center stage manager ထဲမှာကို user ကအသုံးမယ်ဆိုရင် ready made သုံးလို့ရအောင်စောင့်ပေးတဲ့ပုံစံမျိုးဖြစ်ပါတယ်ဒီမှာဆိုရင် contact ကိုပြန်ဖွင့်ပါမယ်အဲ့လိုဆိုတော့လည်းဒီဖွင့်ထားတဲ့လက်ရှိဖွင့်ထားတဲ့က application က center stage manager ထဲဝင်သွားမှာဖြစ်ပါတယ်အဲ့လိုပဲတစ်လက်စီဝင်ပြီးတော့အသုံးပြုလို့ရသွားမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ page မှာတော့ page application မှာဆိုရင်သူနဲ့ကျွန်တော်လုပ်ထားတဲ့ document 3ခုတောင်ရှိပါတယ်အဲ့လို document တွေအများကြီးဖြစ်တာမျိုး application တစ်ခုထဲမှာ document တွေအများကြီးရှိတာမျိုးဆိုရင်တော့သူရဲ့ icon လေးကိုနှိပ်ပြီးတော့မှ preview ကြည့်ပြီးတော့မှကိုဖွင့်လို့တဲ့ document ကိုအခုလိုပဲရွေးပြီးတော့မှဖွင့်လို့ရသွားမှာဖြစ်ပါတယ်center stage manager ထဲမှာရရှိရောက်နေတဲ့ application တွေကိုပြန်ဆွဲထုတ်ခြင်းနဲ့ဆိုရင်တော့လေ shift key လေးကိုဖိပြီးတော့မှနှိပ်လိုက်မယ်ဆိုရင် center stage manager တွေကနေတခါတည်းထွက်သွားမှာဖြစ်ပါတယ်လောက center stage ကိုပြန်ပိတ်ချင်တယ်ဆိုရင်တော့ center stage မှာရှိတဲ့ manager application ခုနဖွင့်ထားတဲ့နေရာလေးပြန်ပြီးတော့ပြန်ပိတ်လိုက်အောင်ပဲဖြစ်ပါတယ်ဒီ feature လေးရတယ် macOS user တွေနဲ့ဆိုရင်တော့ macOS Ventura မှာကိုယ့်ရဲ့ multitasking သုံးတဲ့ပုံစံလေးကိုပြောင်းလဲပြီးတော့မှလွယ်ကူနဲ့သုံးလို့ရတဲ့ပုံစံလေးဖြစ်တဲ့အတွက်အရင်အသုံးဝင်တဲ့ feature လေးလို့ပြောလို့ရပါတယ်နောက်ထပ် macOS Ventura မှာပါလာတဲ့ feature လေးတစ်ခုကတော့clock feature လေးဖြစ်ပါတယ်ဒီကောင်ကတော့အထူးခြားတော့မဟုတ်ဘူး iOS မှာလွန်ခဲ့တဲ့15 GB တည်းပါခဲ့တဲ့နာရီ icon လေးနဲ့နာရီအသုံးပြုလို့ရတဲ့ application လေးကိုဒီ macOS Ventura မှာထည့်ပေးလိုက်တာဖြစ်ပါတယ်အဲ့အတွက်ကိုအသုံးပြုရတာ Mac ပေါ်မှာဖြစ်ပေမဲ့ iOS မှာသုံးရတဲ့ကဲ့သို့ပဲဒီ feature တွေသုံးလို့ရမှာဖြစ်ပါတယ်ကမ္ဘာနိုင်ငံတွေရဲ့တိုင်းဆိုင်တိုင်းစုံလိုက်နာရီတွေကြည့်လို့ရမယ်ဒီမှာဆိုရင်ကိုကြည့်ကျင်တဲ့မြို့တွေရဲ့တခြားနိုင်ငံတွေမျိုးတွေကိုတခါတည်းဆက်လက်လုပ်ပြီးတော့ကိုယ်နိုင်ငံအတိုင်းစုံနဲ့ချိန်ပြီးတော့အဲ့ဒီနိုင်ငံတွေမှာဘယ်လောက်အချိန်ရှိနေမယ်ဆိုတာကိုကြည့်လို့ရမှာဖြစ်ပါတယ်အဲ့လိုပဲအလန်းချတာမျိုးstopwatch လိုမျိုးဝင်ပြီးတော့မှချတာမျိုးဆိုရင်လည်းဒီမှာလုပ်လို့ရမှာဖြစ်ပါတယ်တိုင်မာပေးထားရမယ်ဆိုရင်လည်းကိုပေးခြင်းတဲ့တိုင်မာလိုမျိုးကိုဝင်ပြီးတော့ဒီမှာဆက်လက်တခါတည်းလုပ်ထားလို့ရပါတယ်ဒီ feature လေးကလည်းiOS မှာပါတဲ့ feature လေးကို macOS နဲ့ပေါင်းသွားတာဖြစ်ပါတယ် macOS Ventura တင်နိုင်တဲ့အချိန်မှာပုံမှန် user တွေနဲ့ဆိုရင်တောက်လျှောက်သုံးလာတဲ့ user တွေနဲ့ဆိုရင်နည်းနည်းကြောင်သွားမဲ့အချက်လေးကတော့ system preference မှာဖြစ်တဲ့ system setting ဖြစ်ပါတယ်ဒီ system preference ရဲ့ပုံစံကြီးကရှေ့ပိုင်း macOS တွေ Monastery ထိဒီ macOS ရဲ့ theme ပုံစံဖြစ်ပြီးတော့မှအခု macOS Ventura မှာတော့ iOS ပုံစံတိုင်းဖြစ်သွားတဲ့အတွက်ရုပ်တရက်ကိုသုံးပြီးတဲ့ setting တွေကိုပြန်ပြီးတော့ဝင်ပြီးတော့ရှာမယ်ဆိုရင်ရုပ်တရက်ကြောင်သွားနိုင်ပါတယ်ကျွန်တော်ကလည်းဒီ macOS Ventura မှာဆိုရင်တော့ဒီ system preference ရဲ့တနည်းအားဖြင့်သူ့ခေါ်တာ system setting ရဲ့ setting လေးကပုံစံလေးပြောင်းသွားတာကိုတွေ့ရပါတယ်အကြမ်းမြင်တော့ iOS နဲ့ပုံစံလေးတော်တော်လေးတူသွားပြီဖြစ်ပါတယ်အဲ့ဒါတချို့ setting တွေကိုတော့ဒီခါလေးကြာရင်ရှာခြင်းနဲ့ဆိုရင်ဒီမှာပဲ
ရုပ်တရက်မတွေ့ဘူးဆိုရင်တော့ဒီမှာပဲကိုယ်အသုံးပြုခြင်းနဲ့ setting တွေကိုရိုက်ပြီးတော့ရှာမှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်ကိုယ်တိုင်လည်း tutorial လုပ်ထားတဲ့ spotlight feature ကိုမှပို့ပြီးတော့သူရဲ့အသုံးပြုရတာပို့ပြီးလွယ်ကောင်လုပ်ထားတာဖြစ်ပါတယ် spotlight ကိုတော့ command space နဲ့ဝင်ပြီးတော့မှ shortcut ပေးရင်လည်းရတယ်ဒါမှမဟုတ်ရင်ညာဘက်အပေါ်တော့မှရှိတယ်မှန်မတူ icon နဲ့ spotlight ကိုနှိပ်ပြီးတော့ခိုင်းမယ်ဆိုရင်ရပါတယ်အဲ့ဒီ spotlight မှာကိုရှာခြင်းတဲ့စလုံးတွေသူရှာတဲ့ချိန်ကြရင်ကိုယ့်ရဲ့ကွန်ပျူတာတွေနဲ့လည်းရှာပေးတယ်အင်တာနက်ချိတ်ဆက်ထားမယ်ဆိုရင်လည်း website ကနေရှာပေးတယ်ဒီအောင်မှတစ်ခါထပ်ပြီးတော့ရှာလိုက်တဲ့ result တွေထဲမှာကိုကဖွင့်မကြည့်ပဲနဲ့ space bar လေးကိုအခုလိုပုတ်ပြီးတော့ကြည့်လိုက်တာနဲ့တစ်ခါတည်း preview ပြပေးတဲ့ feature လေးကိုထည့်ပေးလိုက်တာဖြစ်ပါတယ်ဒီအတွက်ကိုကအဲ့ဒီ application ကိုလိုက်ဒီကိုကြည့်နေတဲ့ဒီမှာရှိတဲ့ data တွေကိုလိုက်ပြီးတော့ပွင့်စရာမလိုတော့ဘဲနဲ့ခဏအဲ့ဒီ glance ပုံစံမျိုးနဲ့ preview ပုံစံမျိုးနဲ့အမြန်ကြည့်လို့ရတော့မှာဖြစ်ပါတယ်တနည်းအားဖြင့်တော့ spotlight feature ကိုမှပို့ပြီးတော့မှမြန်ဆန်လင်းမြန်အောင်လုပ်ပေးတာဖြစ်ပါတယ်တနေရာဝင်တနေရာထွက်တဲ့လိုက်ပြီးအသေးစိတ်ကြည့်ကြမလို့တော့ဘဲနဲ့အမြန်လေးရှာတဲ့အချိန်မှာဆိုရင်လည်းဒီ feature လေးကိုသုံးလို့ရမှာဖြစ်ပါတယ်နောက်ထပ် feature တစ်ခုကတော့ continuity camera feature ဖြစ်ပါတယ်ဒီ continuity camera feature နဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ် vlog တစ်ခုလုပ်ပြီးဖြစ်ပါတယ်သို့တော့ဒီ Quicktime application ထဲမှာcontinuity feature လေးထပ်ပြီးတော့သုံးလို့ရတဲ့အကြောင်းလေးကိုပြောဖို့ကြံသွားတဲ့အတွက်ဒီအခု macOS Ventura feature ထဲမှာဒီ feature ထပ်ပြောတာဖြစ်ပါတယ် Quicktime player ထဲမှာဆိုရင် file menu မှာဆိုရင်new movie recording ဆိုတာပါပါတယ်ဒီ feature ကဘယ်လိုအသုံးပြုတာလဲဆိုရင်ကိုယ့်ရဲ့ကွန်ပျူတာရဲ့ macOS သို့မဟုတ် iMac မှာပါတယ်ပြီးနေပါတယ် webcam ကိုဖွင့်လိုက်ပြီးတော့မှအဲ webcam မှာလက်ရှိ live view မြင်နေရတဲ့ video ကိုတကယ်လို့လိုအပ်ခဲ့မယ်လို့ record ပြုလုပ်တဲ့အချိန်မှာအသုံးပြုတာဖြစ်ပါတယ်အဲ့ဒါမှဒီ camera ကိုမှအခုရဲ့အနီးနားမှာ Apple နဲ့တူညီတဲ့ iPhone တကယ်လို့အတူတူဝင်ထားမယ်ဆိုရင်ဒီမှာ iPhone camera ကိုချိန်လိုက်ပါမယ်ချိန်လိုက်ပြီဆိုတော့ねဒီမှာ iPhone camera ကိုချိန်သွားပြီဖြစ်ပါတယ်အဲ့ဒါဆိုတော့ねကိုယ့်ရဲ့ iPhone က webcam က Quicktime မှာဒီရဲ့ camera တစ်ခုအနေနဲ့ဖြစ်သွားပြီးတော့ကွန်ပျူတာကြီးရွှေ့တယ်မလို့တော့ဘယ်နဲ့ကိုရိုက်ချင်တဲ့ဟာကိုတခါတည်းရိုက်တော့ရသွားမှာဖြစ်ပါတယ်အဲ့အတွက်ကိုယ့်ရဲ့ Quicktime ရဲ့ camera ကလက်နဲ့မှာကင်ပြီးတော့မှရိုက်တဲ့ပုံမှန် camera တစ်ခုလိုဖြစ်သွားပြီးတော့အသုံးပြုလို့ရသွားမှာဖြစ်တဲ့အတွက်Quicktime သုံးပြတဲ့အချိန်မှာဆိုရင်လည်းဒီ continuity camera feature လေးကိုဆက်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်ဒါလေးကလည်းnew macOS Ventura မှာအသုံးဝင်တဲ့ feature လေးဖြစ်ပါတယ်ဒီ continuity feature နဲ့တစ်ဆက်တည်းမှာပဲကိုယ့်ရဲ့အနီးနားမှာရှိတဲ့microphone တွေအထူးသဖြင့်တော့ကိုယ့်ရဲ့ iPhone iPad က microphone တွေကိုဒီကိုအတန်သွင်းတဲ့အချိန်မှာတခါတည်းသုံးနေတယ်ဆိုရင်လည်းလုပ်လို့ရပါတယ်အဲ့ဒီနေရာလေးရဲ့ setting လေးကတော့ sound ဆိုတဲ့ setting မှာရှိတယ် output input မှာကိုက microphone ကို iPhone ရဲ့ microphone ကိုပဲအခုလိုမျိုးအသုံးပြုခြင်းနဲ့ဆိုရင်လည်းတခါတည်းအသုံးပြုလို့ရသွားမှာဖြစ်ပါတယ် hello ဒါဆိုရင်တော့အတန်ကို iPhone ရဲ့ microphone နဲ့အသုံးပြုပြီးတော့မှကိုဒီ mic ထဲမှာရှိတဲ့အလုပ်တွေကိုအသုံးပြုတဲ့ခိုင်းတဲ့အချိန်ကြရင်လည်းဒီလိုမျိုး device နှစ်ခုမတူညီပေမဲ့ Apple ကနေတူပြီးဆိုတော့ねဒီလိုမျိုးခိုင်းလို့ရသွားမယ့် feature လေးကိုလည်းတခါနဲ့လုပ်ပေးသွားတာဖြစ်ပါတယ်။ဒီနေ့အပြင်တော့ Apple ရဲ့ ecosystem ကသူ့ရဲ့ Apple device တွေကိုတစ်ခုနဲ့တစ်ခုကိုဒီတိုင်းတိကျစီမထားတော့ဘဲနဲ့တဖြည်းဖြည်းနဲ့လုပ်တူညီတဲ့အလုပ်ကိုပေါင်းဆက်ပြီးတော့လုပ်သွားစီတာဖြစ်ပါတယ်။ iOS မှာလို့ပဲ accessibility ထဲမှာ background sound feature လေးပါလာတာဖြစ်ပါတယ်။အဲ့ဒီအတွက် system setting ထဲမှာရှိတဲ့ accessibility audio မှာဆိုရင်background sound ဆိုပြီးတော့ပါပါတယ်ဒီရဲ့ရွေချက်ကတော့ကိုအသုံးပြုတဲ့အချိန်မှာအနီးနားမှာရှိတဲ့ပတ်ဝန်းကျင်ဆူညံတန်တွေကြောင့်ကိုအနောက်ရှက်ဖြစ်မယ်ဆိုရင်လည်းကိုလက်ရှိလုပ်တဲ့အလုပ်ကိုပို့ပြီးတော့ focus လုပ်လို့ရအောင်ဖြစ်ပါတယ် background sound လေးကိုနားထောင်ခြင်းနဲ့ဆိုရင်တော့ဒီမှာဖွင့်လို့ရပါတယ်အတန်လေးကိုလည်းဒီမှာဝင်ပြီးတော့ရွေးလို့ရပါတယ်အခုတစ်ခါတော့နောက်ထပ်အရန်အသုံးဝင်တဲ့ feature လေးတစ်ခုဖြစ်တဲ့ကိုကြည့်နေတဲ့ video ထဲမှာပါတဲ့စာတွေကို live text view အနေနဲ့ပြန်ပြီးတော့မှtext အနေနဲ့ပြောင်းပြီးတော့ယူလို့ရတဲ့ feature လေးဖြစ်ပါတယ်ရှေ့ပိုင်း macOS Monastery မှာတော့ဓာတ်ပုံထဲမှာပါတဲ့စာသားတွေကို text အနေနဲ့ပြန်ကူးလို့ရတဲ့ feature ပါခဲ့ပြီးတော့အခု macOS Ventura မှာတော့ကိုကြည့်နေတဲ့ video တွေထဲမှာရှိတဲ့စာတွေရှိရဆိုရင်ကူးလို့ရမှာဖြစ်ပါတယ် Please subscribe and အဲ့ဒါဆိုရင်ဒီဗီဒီယိုထဲမှာရှိတဲ့ကျွန်တော်ဒီစာလေးကိုအခုလိုပဲလုပ်လိုက်တာ ਨੇ ဒီမှာကာစာလေးကစာမှာရွေးတဲ့ text ကာစာလေးပြောင်းသွားပြီးတော့အခုလိုမျိုးကူးလို့ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကိုခုနဗီဒီယိုမှာပါတဲ့စာကိုကူးလို့ပြီးတော့ကိုရဲ့ notes သို့မဟုတ်စာရဲ့ text နဲ့ပတ်သက်တဲ့စာရိုက်တဲ့စာဝဲတွေ software ထဲမှာဝင်ပြီးတော့တခါတည်းကူးလိုက်မယ်ဆိုတာ ਨੇ
paste လုပ်လိုက်တယ်ဆိုတော့လည်းတစ်ခါတည်းကူးလို့ရသွားမှာဖြစ်ပါတယ်အဲ့ဒီလိုပဲအဲ့တော့ကိုဗီဒီယိုကြည့်နေတော့မှကိုကူးကျင်တဲ့စာကဗီဒီယိုထဲမှာပါ test အနေနဲ့ပါပြီဆိုတော့ ਨੇ test အဖြစ်တစ်ခါတည်းဟို pause လုပ်ပြီးတော့ test ဖြစ်တစ်ခါတည်းကူးပြီးတော့ကိုမှတ်ချင်တဲ့ထဲမှာတစ်ခါတည်း paste လုပ်လိုက်အောင်ဖြစ်ပါတယ် system setting accessibility ထဲမှာရှိတဲ့ live caption ဆိုတဲ့ feature လေးထပ်ပြီးတော့ macOS Ventura မှာပါလာပါတယ်တိုးတော့ဒီ feature လေးက beta အနေ version အနေနဲ့ပဲပါလာသေးတာဖြစ်တဲ့အတွက်အလုပ်လုပ်ပုံကတော့အရင်ကြီး perfect ဖြစ်အောင်မှာမဟုတ်ပါဘူးတိုးတော့လည်းကိုmacOS Ventura မှာဒီ feature လေးကိုစပြီးတော့ကြိုပြီးတော့စမ်းသုံးလို့ရမှာဖြစ်ပါတယ်ဒီ live caption ရဲ့ feature ရဲ့အသုံးဝင်ပုံကတော့ကိုဒီ computer ထဲမှာကြည့်နေတဲ့အတန်နဲ့ပတ်သက်တဲ့တခုဖွင့်တယ်သို့မဟုတ် video ကြည့်တယ်ဒါမှမဟုတ် website ထဲမှာ video တွေကြည့်နေတယ်ဆိုရင်လည်းဒီမှာအဲ့ဒီ website မှာ caption ပါမလာဘူးဆိုရင်ကိုနားထောင်ရတာမသဲကွဲဘူးဆိုရင်ဒီ live caption လေးကိုဖွင့်ပြီးတော့မှစာလမ်းလေးတွေဝင်ပြီးတော့ကြည့်လို့ရမယ့် feature ဖြစ်ပါတယ်အဲ့ဒါနဲ့တစ်ဆက်တည်းပဲ FaceTime မှာလည်းကို FaceTime call တစ်ဖက်နဲ့တစ်ဖက်ပြောနေတဲ့အချိန်မှာတစ်ဖက်ကပြောတဲ့အတန်ကိုကိုကမသဲကွဲဘူးဆိုရင်တော့မှ FaceTime live caption မှာရှိတဲ့စာသားလေးဖတ်ပြီးတော့မှပြန်ပြီးတော့သူ့ရဲ့ပြောဆိုချက်လိုလားချက်ကိုပြန်ပြီးတော့ဟို confirm ပြန်လုပ်လို့ရမှာဖြစ်ပါတယ်အဲ့ဒီအတွက်ဒီ live caption feature လေးကတော့ beta version ဖြစ်တော့လေအခုတော်တော်လေးအသုံးဝင်မှာဖြစ်ပါတယ်ဒီကောင်ကတော့ default မှာတော့ပိတ်ထားပါတယ်ဒါလေးကိုဖွင့်ပြီးတော့မှအခုကျွန်တော် YouTube က video တစ်ခုကိုဒီမှာတော့ဒါ caption ပါပါတယ်တိုးတော်လေဒီရဲ့ live caption ကဘယ်လောက်ထိလုပ်လဲဆိုတော့တစ်ချက်ဆန်းပြပါမယ်It was nice to meet them, but I hope I never see them again. I know it breaks your heart, moved to the city in a broke down car and 4 years no cars, now you're looking pretty in a hotel bar and I can't stop. အဲ့တော့အရင်ကြီးတော့ perform ဖြစ်သေးဘူးတချို့ကိစ္စတွေမှာအရင်အလုံးမလုပ်ဘူးဒါပေမဲ့တချို့ဒီ live caption လေးဖွင့်ထားတာပြင်အတိုင်းအတာတစ်ခုထိတော့လောလောဆယ်မှာcaption မပါတဲ့ video တွေအတန်နေနားထောင်မယ်ဆိုရင်အဆင်ပြေတာကိုတွေ့ရပါတယ်ဒီ live caption ကတော့တကယ်ကို live caption ဖြစ်တဲ့အတွက်တစ်ဖက်ကပြောလိုက်တဲ့အတန်ကိုဖမ်းပြီးတော့မှတခါပြီးမှ caption ထိုးတာဖြစ်တဲ့အတွက်ပုံမှန်ဇာတ်ကားတွေဒီ video တွေမှာ caption ကြိုထိုးတာမျိုးမဟုတ်တရားဖြစ်တဲ့အတွက်နည်းနည်းလေးတော့အခုလိုမျိုးလွဲမားတာတော့အရင် delay ဖြစ်တာတော့ processing နေပြီးတော့မှစာတမ်းမဖော်ပြနိုင်တာမျိုးတွေတော့အခုချိန်ထိတွေ့ရှိနေတာကိုတွေ့ရသေးပါဖြစ်ပါတယ်ဒါပေမဲ့ဒီ feature လေးနောက်ပိုင်းမှာ perfect ဖြစ်လာရင်တော့အရင်ကိုအသုံးဝင်မဲ့ feature လေးဖြစ်ပါတယ်Apple computer တွေမှာ mail manager အဖြစ်ကတော့ mail application ပေးနေပါဝင်ဖြစ်ပါတယ်အဲ့ဒီအတွက်တခြား third party mail manager တွေမသုံးသလောက်ဖြစ်ပါတယ်ဒါပေမဲ့အဲ့လိုပဲဒီ package လူငယ်တွေက mail တိတ်မသုံးကြတော့တိတ်ပြီးတော့မသုံးကြပေမဲ့တခြားအရင်လုပ်ငန်းသဘောအရရောဒီ officially အရရောဒီ digitally တရားဝင်တာဒီ email ဖြစ်တဲ့အတွက် email feature လေးကိုလည်းထပ်ပြီးတော့ Apple ကနေပြီးတော့ဟိုလုံနိုင်စွမ်းနေဒီ application တွေမှာထပ်ပြီးတိုးတာဖြစ်ပါတယ်ပထမဆုံးအနေနဲ့တော့ mail feature ထဲမှာဘာတွေတိုးလာမလဲဆိုရင် remind လုပ်တဲ့function လေးဖြစ်ပါတယ်ဥပမာကိုကအလုံးမအားတဲ့အချိန်မှာ mail ရလည်းဝင်နေတယ်ဒီ mail လေးကိုလည်းremind လုပ်တဲ့အနေနဲ့ပြန်ပြီးတော့ဘယ်နေ့မှာဘယ်နေ့မှာပို့ပြီးတော့ဒီ mail နဲ့ပတ်သက်ပြီးတော့ remind ပြန်လုပ်ချင်တယ်ဆိုရင်အဲ့ဒီ mail မှာ right click ခေါက်ပြီးတော့ remind me ဆိုတာလေးပါပါတယ်remind me later ကတော့လုံးဝဟိုအချိန်ကိုလုံးဝသတ်မှတ်ချင်တဲ့အချိန်ကိုလုံးဝသတ်မှတ်လို့ရမယ့်အချိန်လေးကိုထည့်လို့ရတာဖြစ်ပါတယ်အနည်းဆုံးအနေနဲ့တော့ဒီမှာတနာရီနေရင်သတိပေးတာမျိုးမနေ့ဖြန်မှာကိုသတိပေးတာမျိုးလုံးဝနောက်ပိုင်းတစ်လနေမှာနှစ်လနေမှာသတိပေးတာမျိုးတွေအထိဒီမှာဝင်ပြီးတော့ဟို remind လုပ်တဲ့ function လေးထည့်ပြီးတော့ပါလာပါတယ်အဲ့လိုပဲကိုကမေးဖို့ချင်တယ်ဆိုရင်လည်းမေးဖို့တဲ့အချိန်ကျရင်ပုံမှန်ကတော့ send ဆိုတာနဲ့ပို့မှာဖြစ်ပါတယ်ဒါပြင်အဲ့ဒီ function တစ်ခုပဲပါမှာဖြစ်ပါတယ်ဒီမှာတော့ပို့ကန်ဒီမှာကိုကဒီ mail ကိုတော့ဘယ်နေ့ဘယ်ချိန်မှာပို့ကျင်တယ်ဆိုတော့ schedule ပုံစံမျိုးနဲ့ပေးထားလိုက်လို့ရပြီဖြစ်ပါတယ်ဆန်းလိုက်တာဆိုရင်တော့စောစောတော့ထုံးစံတိုင်းပဲကိုသတ်မှတ်ထားတဲ့ရက်သတ်မှတ်ထားတဲ့နေ့အချိန်မှာပဲကွက်တီဒီ mail ကိုပို့ထားမယ်ဆိုတာနဲ့ကိုကဘာမှမလုပ်ဘဲနဲ့မရှိကွန်ပျူတာထဲမှာမရှိဘူးဆိုရင်တော့မှဒီ mail ကလိုပို့သွားမှာဖြစ်ပါတယ်ဒီ feature လေးကလည်းအရန်ကိုမေးသုံးတဲ့လူတွေဆိုရင်တော့အရန်ကိုအသုံးဝင်တဲ့ feature လေးဖြစ်ပါတယ်အခုလိုကျွန်တော်ရဲ့နည်းပညာနဲ့ပတ်သက်တဲ့ video တွေကိုကြားရင်တဲ့ဆိုရင် Dr.Mac YouTube channel ကို like and subscribe ပြုလုပ်ပေးထားပါDr.Mac Android နဲ့ iOS application တွေကိုလည်းသူသက်ဆိုင်ရာ App Store တွေကနေဆွဲပြင်ဆိုရင်ကျွန်တော်တို့ Dr.Mac ကတင်တယ်အခုလိုနည်းပညာနဲ့ပတ်သက်တဲ့ video တွေရော
ကျွန်တော်ဒေါက်တာမက်ကရောင်းချတဲ့နည်းပညာနဲ့ပတ်သက်တဲ့ product တွေကိုဝင်ရောက်ကြည့်ရှုပြီးတော့ဝယ်ယူအားပေးလို့လည်းရမှာဖြစ်ပါတယ်ဒေါက်တာမက် Mandalay.com ကိုလည်းဝင်ရောက်ကြည့်ရှုပြီးတော့ကျွန်တော်ဒေါက်တာမက်ကတင်တဲ့အခုလိုမျိုးဆောင်းပါးတွေကိုလည်းကြည့်ရှုလို့ရမှာဖြစ်ပါတယ်အခုလိုမျိုးအားပေးကြည့်ရှုတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်